နိုင်တယ်လေးကြာလာဒီအတိုင်းဆိုကျမတို့မိနေတကြတယ်ဒါပေမဲ့ကျမတို့24နာရီပတ်နိုင်ဖို့သူကကျမတို့ကိုအမြဲတမ်းပြေးနေတယ်ဘယ်အချိန်လဲကြည့်လိုက်လဲကြည့်လိုက်သူ့နေရာမှာသူရှိနေတယ်ဒီလိုမရှိမဖြစ်တိတ်တိတ်လေးကျမတို့ကိုအကြီးမားဆုံးပါရမီဖြည့်ပေးနေတဲ့အမျိုးသမီးတယောက်အိမ်တိုင်းမှာရှိနေကြပါတယ်။တချို့တွေအတွက်တော့အမေတချို့တွေအတွက်တော့ဇနီးတယ်။တချို့တွေအတွက်တော့အမညီမတို့မဟုတ်အမနှမတချို့တွေအတွက်တော့အဖွာအန်တီစသဖြင့်ပေါ့။သူမဟာအိမ်ရှင်မလည်းဖြစ်ကောင်းဖြစ်မယ် single လည်းဖြစ်ကောင်းဖြစ်မယ်သေးချာတာတခုကတော့အပြင်ထွက်ပြီးစီးပွားရှာနေတာအလုပ်လုပ်နေတာအောင်မြင်ကြကြသူတယောက်ဖြစ်နေတာမျိုးမဟုတ်ပေမဲ့အိမ်အတွက်မရှိမဖြစ်အိမ်တအိမ်လုံးကိုစနစ်တကျလဲပတ်နေစေတဲ့အိမ်ကလူတွေနောက်လဲကြည့်စရာမလိုလောက်အောင်အပြင်မှာစိတ်ကြိုက်အလုပ်လုပ်နိုင်အောင်အလုံးစုံတာဝန်ယူပြီးနောက်ွယ်ကနေပန့်ပိုးနေသူဖြစ်ပါတယ်ဒီအတိုင်းဆိုရင်လူတကာကမိနေကြပေမဲ့လဲကြည့်လိုက်တိုင်းကိုကိုသတိပေးဖို့အသင့်ရှိနေတဲ့အတန်တိတ်နိုင်လေးတလုံးလို့ပါပဲထက်မြက်တဲ့မိမဆိုတာဘလို့တော်တာဘလို့ပတ်စံရှာနိုင်တာဘလို့ကြော်ကြားအောင်မြင်အောင်လုပ်နိုင်တာဆိုပြီးလူတိုင်းကအတိတ်ပဲဖွင့်ဆိုကြနေချိန်မှာအဲ့ဒီလိုအပြင်ထွက်ပြီးစူးစမ်းနေသူတွေစိတ်ကြိုက်ကြိုက်စူးစမ်းလို့ရအောင်လို့နောက်ွယ်ကနေပြီးအကောင်းဆုံးပြုစုပြောထောင်ခဲ့ကြတဲ့ပါရမီဖြည့်ပေးနေကြတဲ့ပန့်ပိုးကူညီနေကြတဲ့အတော်ဆုံးအမျိုးသမီးတွေကိုတော့မိနေတကြတယ်ဒီတော့ဒီကနေ့မှာသူတို့ကိုကျမတို့ဂုဏ်ပြုကြရအောင်သူတို့ရဲ့အကောင်းဆုံးသောပန့်ပိုးကူညီမှုတွေအတွက်ပြုစုပြောထောင်ပေးမှုတွေအတွက်ပေးဆပ်မှုတွေအတွက်အတိအမှတ်ပြုပြီးတော့မှကျေးဇူးတင်စကားလေးတွေပြောလိုက်ကြရအောင်ဘသူအိမ်မှာဖြစ်ဖြစ်ဒီလိုအတန်တိတ်လဲပတ်နေတဲ့နိုင်တလုံးသောရှိကိုရှိရမလားဆိုတော့ကဒုံဝင်နဲ့အတူဒီအမျိုးသမီးတွေကိုမန်းရှင်းခေါ်ပြီးတော့မှကျေးဇူးတင်စကားလေးတွေပြောလိုက်ကြအောင်နော်ကဒုံဝင်အမျိုးသမီးတို့ကြီးကျမတို့ဖြတ်တန်းကြီးပြင်းလာတဲ့တစ်လျှောက်မှာအောင်မြင်နေတဲ့အမျိုးသမီးတွေသူတို့ရဲ့အခက်အခဲဖြတ်တန်းခဲ့ပုံတွေသူမတူအောင်ကြိုးစားခဲ့ပုံတွေအများကြီးကြားသိခွင့်ရခဲ့ပါတယ်ဒါပေမဲ့ကြရှင်အောင်ဘယ်လိုနေကြမလဲဆိုပြီးတော့လမ်းညွန်ပေးတဲ့အမျိုးသမီးတွေဟာတကယ်ကိုရှာပါပါတယ်အခုလိုတွတ်တက်ခင်မိလာတဲ့ခစ်ကြီးမှာသူထက်ငါအပြန်ရှည်ရန်ရအောင်ကြိုးစားရင်အသက်ရှူဖို့တောင်းမိလာကြပါတယ်။ဒါကြောင့်အမျိုးသမီးတို့ရေအောင်မြင်နေပြီမဲ့တကယ်ရောပျော်ရွှင်နေရလားလို့မေးပြရစီတကယ်လို့အဖြစ်ကမသိကြသေးဘူးဆိုရင်ပြင်းနေရကနေခဏလောက်ရပ်ပြီးတော့ကိုပါလို့ရင်ပြောနိုင်မလဲဆိုတဲ့မေးခွန်းလေးတွေကိုစမေးဖို့လိုအနေပါပြီနော်။ဒါကြောင့်ကနဝင်တယ်လီအနေနဲ့ဒီခုအစီအစဉ်ကိုမြမအမျိုးသမီးများအတွက်စစ်မှန်တဲ့ပျော်ရွှင်မှုကိုပြန်လည်ရှာဖွေနိုင်ဖို့ရည်ရွယ်ပြီးတော့တင်ဆက်ပေးလိုက်ရပါတယ်ရှင်။